Cái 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 alo xin chào mày. Cháu ra lên này biết gì hay sao mày? Cháu nói là thì mà anh yên chào nó. Cháu cho mày biết gì là không chào mày nó. ไปอย่างช้ามาไปอย่างช้ามาบ่ดีกว่าช่วยมาช่วยเฮียเลยอ่ะล่ะเดี๋ยวล่ะเดี๋ยวมาเดี๋ยวมาเดี๋ยวมามาย่าเมดีเดี๋ยวว่าช่วยจ้ะช่วยจ้ะโอเคไม่กล้าแล้วไม่ว่าสิโอเคแล้วมันโอเคโอเคโตมามาย่าเมดีโอเคแล้วสาวนะโอเคโอเควันตาเลยเสียเราอยู่แล้วไปแล้วโอเคครับนี่คือเต็มมาเลยโอเคถ้าจะเจอคลีเดียวสู้ไปเลยนะโอเคครับจ้ะก้าวมาโอเค ¿Qué es eso? ¿Qué es eso? ตอนนี้เดี๋ยวนี้ล่ะเดี๋ยวนี้ล่ะเจ็ดนี่เจ็ดนี่ล่ะเจ็ดนี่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 เ
正规的，正经的。这么些功夫老是吧？是是是，你走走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 。哎，要你，你那个脚骨子呢？吃点，你让你立来着，立来着。好，走了，喂喂喂喂喂。石头，到了到了。哎，来这里，来这里。我这等等。等你，等你。太对了，太对了。哎，别等你了。见了，我们见了，哎呀，见了没有嘞？我冇得钱，给我嘛不？快递员，快递员。呀，你来。OK。啊，快递员。快递员。快递Thank you.
18ခုမှသောစာလံအပိုင်းငယ်ချင်းထာဝရဘုရားသည်ကောင်းမြတ်တော်မူ၏ခွင့်တော်တော်စင်မြေတီတော်ကြောင့်ကိုယ်ကျေးဇူးတော်ကိုချီးမွမ်းကြတော့ဘာဖြစ်လဲ။ဘာဒီုံလိုက်လာကောင်းသား။ဘာဖြစ်လို့ဖြစ်သွား။ဒီတိုင်းဆက်သွားလဲ။ကိုလူနဲ့ကပြဿနာတက်လိုက်။ဘာလို့အခုရောက်နေရလဲ။ပြဿနာတက်လို့မကောင်းတဲ့နေရာလို့ပေါ့။အေးဒါလေး။မင်းအကောင်နဲ့အပြစ်မှားတာဆိုရင်ဘာ။ဒီမှာတော့ပြည့်ရောပြည့်ရောမင်းခိုင်းရှိခုမှန်းတယ်။မင်းနောက်လာတယ်မင်းဘာမရလဲ။အေးဘာ။ဘောဘုံးလေးကချင်းဘယ်လိုစိတ်ကြီးနေတာလဲ။ဘာလို့အဲ့ဒါကိုဘယ်လိုကြီးနေရမလဲ။ဟောလေ။ကျွန်တော်တခုလောက်မေးချင်လို့။အာမေးလေ။ခင်လို့ကတွေ့ကြသေးတာလေ။ဟမ်ကလေးဘယ်လိုလဲဗျာအားရတယ်ကျွန်တော်ပြောတာခင်လေးကိုပြောတာပါဗျာဘုလိုမျိုးတောင်းကြလမ်းချက်ပါတာမဟုတ်ဘူးဘူးတော်မူအဲ့ဒါကြောင့်သူဆိုရင်သိစံကျဲတယ်လို့သူကပြောကြတယ်ဒဲစံကျဲတာတွေမစံကျဲတာတွေချစ်တာတွေမိတာတွေတစ္ဆာတွေရွှေမန်းတွေနောက်မှလို့ဘုမဆရာရောက်ပြီလာလူငွေတော်ပြီလားသူက
ချည်ရဲ့ထဲကိုလေးရှောင်ရင်းနေသူပြန်လာမလားလိုက်လို့ရှောင်မိစေကံကောပန်းတွေနဲ့ရှင်လုံးမင်းကိုလွမ်းနေစေထိုင်ကုန်ဟောင်းလေးဘောကဆောင်နေမယ်တခါတော့